ရထွက်တာကြတော့လေအပေါင်းယောက်ဆိုလဲပါပဲပြောအကာကြီးလုံးကြောင်းနေကိုဆိုလဲတမီးရဆိုတယ်အဖေကဟိုဆုံးမရဲ့နေရာတွေပါတယ်ပေါ့နော်အဲ့လိုလေးဆိုထားတယ်နေတိမ်မပဲအမိဘစကားကိုမြင်ဝဲမချနောက်တော့ဆမ်းမတမီးငယ်ရအဖေတဲ့နာအိုမဲတုံလလာဒီပြိတက်ကချစ်လာလေကို့မှာတာဝန်ပူကြီးလေပဲအဲ့တော့ကြောင့်မို့ကျွန်တော်ကလည်းအကောင်းဆုံးတက်နိုင်တယ်များကိုလလန်းမီတော့တက်နိုင်တယ်များအစွမ်းကိုတချင်းလေးတွေကိုအကောင်းဆုံးဖန်တီးထားပါတယ်မန္တလေးအဲဗာပေါ့အဲရှင်မန္တလေးအဲဗာမှာကျွန်တော်တို့တစ်ချင်းခုနှစ်ပုတ်ပါမယ်ပေါ့နော်အဲပြီးတော့ခုကကျတော့ကျွန်တော်တို့ကအဲ DVD နဲ့တော့မဟုတ်ပေါ့နော် DVD ကျတဲ့မဟုတ်မမ်မိုရီစတစ်တွေနဲ့ကျွန်တော်တို့ဟိုစီးနေထားတယ်ပေါ့နော်အဲဒီပွဲတွေလာတဲ့လူဆိုရင်အဲဒီခုနှစ်ပုတ်ကိုအခါတဲ့မမ်မိုရီစတစ်တွေမှာတစ်ခါတည်းထည့်ပေးတာပေါ့နော်အဲ့လိုမျိုးအဲစတစ်ကလည်းကျွန်တော်တို့အဲဖုန်းနဲ့လည်းတုံးလို့ရမယ်ကွန်ပျူတာနဲ့လည်းတုံးလို့ရမယ်ပေါ့နော်အဲ့လိုမမ်မိုရီစတစ်တွေကျွန်တော်တို့လုပ်ပေးထားပါတယ်ပေါ့နော်အဲဒီတစ်ချင်းတွေခုနှစ်ပုတ်ဆိုလဲကျွန်တော်တို့တခြားလေးပေါ့နော်အခုထပ်ပြီးသားတစ်ချင်းတွေနဲ့မတူတဲ့အဲတမီးရဲ့ထပ်ပြီးသားတစ်ချင်းတွေနဲ့မတူတဲ့ဟာလေးတွေပေါ့နော်အဲ့ဒီတစ်ချင်းတွေကိုကျွန်တော်တို့တေချာလေးဟိုအကြောင်းရလေးတက်ခါစပါဘူးเนาะတေချာလေးကျွန်တော်တို့ရှင်းပြပေးထားပါเนาะအမေကြီးတဲ့ကဘောနော်တချင်းတစ်ပုတ်ဆူပြမယ်ဟုတ်ဟုတ်ဆူပြပါဘူးဗျာ Monday ဘောနော်ကောင်းစရာ Monday ပဲဖြစ်ပါရဲ့ထောက်ခုနကကျွန်တော်ရေးထားတဲ့ချင်းပေါ့အဲ့ဒီချင်းလေးကတော့အဲ့ဒါလေးကိုအရင်ကတည်းကတပီးတော့နားထောင်ပြီးတယ်အဲသူလည်းတချင်းဆိုပြီးတော့ဒီတချင်းဆိုနေတဲ့အချိန်မှာသူကဒဲဒီတချင်းလည်းဆိုကျင်တယ်ပေါ့ဆိုကျင်တယ်ဆိုတော့အဲဆိုဘောလို့တမီးလို့အဲ့ဆိုရင်လည်းအရင်ကတော့ကျွန်တော်ရေးတယ်ကျွန်တော်တကယ်ချင်းနဲ့တူတူပေါ့နော်အတူတူဆိုတယ်ပေါ့အဲ့ဒီချင်းလေးအချင်းနဲ့စလွမ်းနဲ့ဆိုဆိုတဲ့ဟာလေးပေါ့ R&B rap လေးပေါ့အဲ့ဒါလေးကိုတမီးကသူကအတူဆိုကျင်တယ်ဆိုတော့ဒီ R&B ပိုင်းနေရာလေးမှာပေါ့ featuring သူကဆိုတာပေါ့နော်အဲ့လိုမျိုးလေးပေါ့အဲ့ဟုတ်တယ်2000ခုဆိုအိမ်တော်မကြသေးဘူးပေါ့တော်တော်ကြာပြီအဲ့ရောဒိန်းနမဲရေးရင်ပြန်ပြရတယ်ဟုတ်ပါတော့ကျွန်တော်တို့ကျွန်တော် hip hop အဲ့လိုဟိုလောက်တာဆိုတော့လေအဲ့လိုမျိုး rap တွေပါလေဆိုတာဆိုတော့အဲ့လိုကတော့တချင်းနာမည်လေးနဲ့ဆိုတာပေါ့နော်ကိုလောက်ခဲ့တာပေါ့ underground မှာပဲအဲ့လိုဆိုခဲ့တာပေါ့အဲ့တချင်းလေးကြတော့အချစ်တချင်းဟိုမှာပေါ့ပေါ့ပါလေးပဲဟိုသူလဲဆိုနိုင်တယ်ပေါ့နော်အဲ့တော့သူလဲဆိုကျင်တယ်ဆိုတာနဲ့ကဲသူလဲအဲဆိုပေါ့အတမီးနဲ့ပြန်ပြီးတော့ကျွန်တော်တို့ဒီလုံးတက်ပြန်ပြီးရဲအခုခေတ်ပုံစံလေးပေါ့စာသားလေးလည်းအခုခေတ်ပုံစံလေးနဲ့ kait ညောင်ကျွန်တော်တို့ပြန်ရေးတယ်ပေါ့ဒီပြီးမှကျွန်တော်တို့တွေနှစ်ယောက်ဆိုထားတာပေါ့အဲ့ဒါလေးကလည်းအတင်ဆန်းလေးဖြစ်မှာပါပြည့်တက်ကြည့်လဲကြိုက်မယ်လို့ကျွန်တော်ဟိုခင်မျော်လင့်ပါတယ်ပေါ့နော်ဘာလဲဒီပြောဟိုတာဖာနှစ်ယောက်ဟိုမှာအချင်းရကြတော့အချင်းလေးဖြစ်မယ်အရင်ကထွက်တာကြတော့လဲတာဖာနှစ်ယောက်ဆိုလဲဘာလဲပြောကာကြီးလုံးကြောင်းနေကိုဆိုလဲတမီးရဆိုတယ်အဖေကဟိုဆုံးမရဲ့နေရာတွေပါတယ်ပေါ့နော်အဲ့လိုလေးဆိုထားတယ်ကျုံသားပြီးချစ်ကြောင်မိုင်းနဲ့တမီးမင်းတိမ်မှာပဲအုံမိဘကားကိုမြေဝဲမချနာတော်ဆန်းပါသမီးငယ်ရအဖေမျက်နှာအိုးမဲသူမလို့လားအပြီးတော့စာလုံးကြီးကစာဆိုတဲ့အတိုင်းပဲအဲဒါတော့ဟိုစာလုံးချစ်တော့စာလုံးကြီးနဲ့သမီးကတွားချင်းလာချင်းတဲ့ဟာလေးတွေရှိကြအောင်ပါအဲအဖေကနေပြီးတော့လိုက်ပို့မယ်ပြည့်မယ်ပေါ့အဲ့လိုပို့လို့မလူပဲပြတဲ့ပုံစံလေးနေပေါ့လိမ်မာတဲ့အဖေအချစ်သမီးငယ်လေးအဲ့တော့ဒီပြိသက်ကတမီးကိုအပေးပြီးချစ်လာတဲ့ပုံမှာမူတည်ပြီးတော့ကိုကပြိသက်တော့ကိုဘာတွေပေးဆွဲနိုင်မယ်ပေါ့ကွာအဓိကကြိုးစားရတာပေါ့တမီးဆိုလည်းအကောင်းဆုံးပြင်ဆင်ရတာပေါ့သူကအဲဒီပြိသက်ကချစ်လာလေကို့မှာတာဝန်ပူကြီးလေပဲအဲ့တော့ကြောင့်မို့ကျွန်တော်ကလည်းအကောင်းဆုံးတက်နိုင်တယ်များကိုလလန်းမီတော့တက်နိုင်တယ်များအစွမ်းကိုတချင်းလေးတွေကိုအကောင်းဆုံးဖန်တီးထားပါတယ်ပေါ့နော်ဒီရွှေမန်းကလေးအဲဗန်လေးကတေးကြပါတယ်တမီးတို့လည်းမမရဖြစ်စေမယ်အဲဗန်လေးဖြစ်မယ်တမီးကိုချစ်ပြီးတော့အပေးနေပြိသက်တွေအတွက်လည်းဘာပဲချိန်နှံမှုတစ်ခုခုပေါ့နော်အဲ့လိုမျိုးတွေရရှိမယ်လို့ကျွန်တော်တို့မျှော်လင့်ထားပါတယ်ပေါ့နော်ဟောဖေဖေကခံစားချက်ကဘသူ့တက်ခံစားပြီးရေးထားတယ်လို့ထင်လေတဲ့ဖေရီယာကျေးနေနေတော့ရည်စားရအများကြီးပဲလေပြပြလားဖေဖေဘာပြောရည်စားပြောင်းဆောက်ပြပြလားဖေဖေပြောပြဖေဖေပြောပြဟောဟုတ်ပါတယ်တို့လည်းလုံးကြံရေးရတာပေါ့နော်ရေးရစောင့်ထင်အများကြီးဖတ်ပြီးရေးတာတဲ့စောင့်ထင်ရတော့တယ်လည်းရှိရပဲပေါ့ဒီတော့ခလာတဲ့အစ်စ်ပဲခလာကြီးအစ်စ်လာ
ပြည်ခဏလေးဆိုတော့ဟုတ်ဝင်ဟုတ်ပါဘောဟုတ်တယ်ဟုတ်တော့ဘောရတော့လုံနေရတော့လုံနေရဲ့နောက်ပိုင်းပေါ့ကျွန်တော်အရင်တော့ရှိမဲ့တင်တယ်ကျွန်တော်မြင်ဘူးတော့ဗောကလေးလေးတွေဒါပေမဲ့မြန်မာတန်ဖြစ်မယ်ကလေးလေးတယောက်အဲ့မှာဖတ်တာမြင်ဘူးတော့နော်ကျွန်တော်မြန်မာတန်ဖြစ်မယ်အာသမီးကတော့ဒီခုကိမာဟိုလူတိုင်းလိုက်ပြီးတော့ခန်းသားစီမျိုးလို့ရမှာပေါ့မြန်မာတန်ဆိုလည်းဒါလူတိုင်းခန်းသားစီမျိုးလို့ရတာပေါ့နော်ဒါပေမဲ့လက်ရှိမှာကျတော့သူကဘာလို့ဆိုတော့ဟိုဒီဟိုဒီခစ်လိုက်ပေါ့နော်ခစ်လိုက်တချင်းလေးတွေဆိုတော့တပီးချင်းကိုကောင်းပါတယ်ကျွန်တော်ကောင်းပါဆိုအဲ့လိုပဲဖြစ်နေသူဖန်ဖြစ်နေအတမီချင်းနေနားထောင်တယ်တော်တော်များခုဆိုကျွန်တော်တို့ကရင်းတော့တချင်းမျိုးစုံနားထောင်ပြတယ်ပေါ့နော်အခုကျတော့အတမီချင်းနေမှာနားထောင်ပြတယ်ကားထဲမှာဆိုတမီတချင်းအတချင်းတွေကျွန်တော်တို့ဟိုတမီရဲ့ဖန်ဖြစ်နေကိုကိုယ်တိုင်သူဆိုတာလေးသဘောကျတာပေါ့နော်အခုဆိုရင်တချင်းထဲမှာဆိုရင်ကျွန်တော်တို့ရွှေမန်းကလေးပါမယ်အဲဒီ event title ပေါ့ရွှေမန်းကလေးချင်းပါမယ်ပြီးတော့ဈေးကြီးသောအိမ်မများပါမယ်အရင်လိုပဲပါမယ်ဝမ်းလေးပါမယ်ပြီးတော့ဟိုလမ်းခွဲပြရစီတော့အချင်းနဲ့စလွမ်းနဲ့ဆုံးเนาะအဲပြီးတော့ရှင်မိဘအချင်းပေါ့အချင်းခုနှစ်ပုတ်ပါမှာဖြစ်ပါတယ်เนาะအဲ့ဒီမှာတပီးတချင်းခုနှစ်ပုံထဲမှာလက်တချင်းကိုကြိုက်ဆုံးတယ်။တချင်းခုနှစ်ပုံထဲမှာသမီးကအကောင်လုံးကိုကြိုက်တယ်။နော်သမီးဒိတ်လေးကောင်ကိုကြိုက်တယ်။သမီးကိုပရိသတ်တွေအားအတိမတ်ပြင်ဝင်ချစ်ပေးကြတယ်အပေးကြတဲ့အတွက်ကြောင့်သမီးကအရင်ဝမ်းသာရပါရဲ့ရှင်။သမီးကိုလည်းအပေးထပ်ပြီးတော့အပေးကြဖို့သမီးကပြောချင်ပါရဲ့။